အော်တိုဘားလာ6ရက်နေ့ကကံဘက်လက် PDF ဖွင့်ရတယ်တရားဝင်ထုတ်ပြန်ပါတယ်သူတို့အနေနဲ့လက်ရှိဒီတိုက်ပွဲအတွင်းမှာ16ရက်ရဲဘော16ရက်ကြာဆုံးခဲ့ရတယ်အဲသူတို့နိုင်ငံတော်အသက်ပေးရတယ်ဝယ်စသဖြင့်သူတို့ကဒီထုတ်ပြန်လာတွေ့ရပါတယ်အဲ့တော့ဒီ16ရက်တည်တယ်ဆိုတော့ကျွန်တော်ကဲ16ရက်တည်တယ်ဆိုတာကအာတရက်ထဲတိုက်ပွဲတနေရာထဲကြာတာမဟုတ်ဘူးနော်အလုံးမင်္ဂလာပါမင်္ဂလာပါဆိုပေမဲ့ကျွန်တော်ရဲ့ငစ်ကိုဖြစ်တဲ့ကချင်းလိုမျိုးတွေအတွက်တော့အာရန်ကိုဝန်းနေရတဲ့နေ့ဖြစ်ပါတယ်နော်အာမင်္ဂလာမရှိတဲ့နေ့ပေါ့ဘာလို့လဲဆိုတော့မနေ့ကအာမွန်လန်ခက်ဆက်ဆောင်စခန်းကိုအာစစ်ကောင်စီကလေကြောင်းကနဲ့တက်ခိုက်တဲ့အတွက်အာလူပြည်သူတွေ29ဦးသေဆုံးရတယ်လို့ကျွန်တော်တို့သိရပါတယ်နော်အဲ့ဒီတဲ့မှာကျွန်တော်ကချင်းလူမျိုးဖြစ်တဲ့ကျွန်တော်တို့မြေကူဖြစ်တဲ့အတွက်ကြောင့်ကချင်းလူမျိုးတွေနဲ့ထပ်တူဝန်နေရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ရဲ့ personal အနေနဲ့ဝန်နေတဲ့အကြောင်းကိုကျွန်တော်ရဲ့ဖက်ချက်နဲ့ပြောတာဖြစ်ပါတယ်နော်ဒီဟာနဲ့ပတ်သက်ပြီး BBC ကမေးမြန်းထားတဲ့အချက်လေးကိုကျွန်တော်တို့ပြန်ပြီးဖတ်ပြမယ်ပေါ့နော်ကချင်းလွတ်လပ်ရေးအဖွဲ့ကချင်းလွတ်လပ်ရေးတပ်ကျန်အေကျန်အိုဌာနချုပ်အနေကဆက်ဆောင်စခန်းကိုလက်နဲ့ကြာရောက်ပုတ်ကွေးမှုဟာသူတို့တက်ခိုက်မှုမဟုတ်ဘူးလို့မြန်မာစစ်ကောင်စီဖက်ကပြောလာပြီးဒီဖြစ်ရစ်ကိုစုံစမ်းနေတယ်လို့ဆိုပါတယ်တဲ့ဒီစစ်ကောင်စီကတော့အမေရန်အဲ့လိုပဲပြောနေကြဘူးเนาะသူကတော့အမေရန်အဟုတ်တော့ပြောမှာမဟုတ်ဘူးပြီးရင်ဒီဟာကဘယ်နာမှာလဲဆိုလို့ရှိရင်လန်ယာနဲ့နမန်နေပါအကွာကမွန်လိုက်ခက်ဆက်ဆောင်စခန်းကိုမနေ့ည7နာရီဝမ်းကျင်မှာလက်နဲ့ကြောက်ရောက်ပုတ်ကွဲခဲ့တာကြောင့်အမျိုးသမီးနဲ့ကလေးငယ်တွေအပါအဝံလူပေါင်း29ဦးသေဆုံးတယ်လို့ KNO KNA ဆိုပန်းကပြောထားတာပါတဲ့เนาะအဲ့ဒီမှာ KNO ပြန်ပြီးတော့ပြန်လာကတော့စစ်ကောင်စီကိုပြန်ပြီးတော့ပြန်လာကတော့KNO ပြောခွင့်ရသူဘူမူကြီးနှုတ်ဘူးကတော့သူတို့မပြစ်ဘူးဆိုတာမဟုတ်ပါဘူးတဲ့သူတို့လက်နဲ့ကြီးနဲ့ပြစ်နေတာပဲသူတို့ပြစ်တယ်ဆိုတာတော့ဘာမှငင်းစရာမရှိပါဘူးလို့စစ်ကောင်စီဖက်ကပြောဆိုချက်ကိုပြန်လေတော့ပြန်ပါလေတဲ့ဒါတော့ကျွန်တော်တို့KNA KNO ဘူမူကြီးနှုတ်ဘူးကပြောတဲ့စကားဖြစ်ပါတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့ပို့ပြီးတော့ဝန်နေစရာဖြစ်ရဆက်ဆောင်နေတဲ့လူတွေကိုပါမချန်တဲ့စစ်ကောင်စီကိုကျွန်တော်တို့ဘယ်လိုနေနဲ့မခွန့်လွတ်လို့မရဘူးနော်ပြီးသူတွေလေကြောင်းကနေတက်ပြက်နေတာအခုနှစ်ဆိုနှစ်ချင်းရှိသွားပြီပေါ့နော်ဟိုနေ့ကလည်း KNO ဌာနချုပ်မှာဖြစ်တဲ့လေကြောင်းတက်ခတ်မှုကြောင့်အောင်ပြေတူရအများပြတည်ဆောင်ရတဲ့အခုလေအများပြတည်ဆောင်ရတာပေါ့နော်ပြီးရင်စစ်ကောင်စီဝါရပြန့်ကြုံစိုးကချင်းပီနေကကပ်ပလက်CDF ကထုတ်ပြန်ထားတဲ့စာကိုဘယ်လိုဝါရပြန်ပြီးဖြန့်လဲဆိုလို့ရှိရင်ကျွန်တော်ပြန်ပြီးကြည့်ရမှာဖြစ်ပါတယ်နော်ပြေတူတို့ဘယ်လိုဝါရပြန့်သွားလဲဆိုတာကိုကျွန်တော်ပြန်ပြီးကြည့်ရအောင်နော်ကဲဒီကြုံစိုးရဲ့ဝါရပြန့်မှုကိုကျွန်တော်ကြည့်ကြည့်ရအောင်နော်နောက်ထပ်သတင်းမှုဆက်ပြီးတင်ပြပေးခြင်းပါလေဒါကတော့ဒီအပိုင်းမှာချင်းမိနဲ့ကံပတ်လက်မျိုးကံပတ်လက်မျိုးမှာလှုပ်ရှားတဲ့ CNF PDF အဖွဲ့ကိုတက်မတော်ကရှင်းလင်းလိုက်တဲ့အခါမှာအကြမ်းဖက်သမား16ရောက်ပေဆုံးသွားတယ်ဆိုရဲကဲစက်ကွန်စီကရှင်းလင်းလိုက်တဲ့အချိန်မှာအကြမ်းဖက်16ရောက်ပေဆုံးသွားတဲ့အချိန်တွေကိုဘယ်လိုဝါရဖြန့်တယ်ဆိုတာကိုကျွန်တော်တို့ကြည့်ကြည့်အောင်เนาะကျွန်တော်လည်းအဲ့ဒီထက်မှာကျွန်တော်ဖတ်ကြည့်တဲ့ဟာကိုပြန်ပြီးပြောပြမှာဖြစ်ပါတယ်เนาะဒီပါဒီကလေးရပိုင်းကချင်းမိနဲ့ကံပတ်လက်မျိုးရဲ့ဒီကံပတ်လက်မျိုးအဝင်ဆိုင်ဖို့ရှိတယ်။အဲ့ဒီအဝင်ဆိုင်ဖို့မှာ CIA ပူပေါင်း PDF အဖွဲ့တွေကတနည်းအားဖြင့်သူတို့ခေါ်တော့ CDF ပေါ့ဗျာ။အဲ့တော့အဲ့ဒီအဖွဲ့တွေကအဲ့ဒီမုတ်ဦးမှာကကျွန်တော်တိုင်သုံးနိုင်ရှိတယ်။တိုင်သုံးနိုင်မှာကျွန်တော်တို့နိုင်ငံတော်အလံလည်းရှိတယ်။ဒီချင်းမိနဲ့အလံလည်းရှိတယ်။အဲ့ဒီအလံနေရာမှာချင်း PDF အဖွဲ့တွေကအဲ့ဒီနိုင်ငံတော်အလံတွေကိုချတယ်။ချပြီးတော့သူတို့ရဲ့ CIA PDF အလံကိုတင်းတယ်အလံတင်ပြီးတော့သူတို့ဓာတ်ပုံတွေရိုက်တယ်အောင်ပွဲခံတယ်ဒီမှာတွေ့လာငါတို့ဒီကံပတ်လက်မျိုးစုရောက်လာပြီဒီမှာငါတို့ရဲ့အလံချက်ပြီးွားပြီအဲ့တော့အဲ့ဒီရှင်းမှာသူတို့မဟုတ်ရှင်းမှာစီစီအဲ့ဒါတော့တကယ်တင်နေเนาะသူတို့ကဘာလို့လဲဆိုတော့အဲ့ဒီမြို့အဝံမှာအဝံမှာပဲသူတို့ဓာတ်ပုံရိုက်ပြီးမှအဲ့ဒါသူတို့ကျွန်တော်တို့အလံကိုတင်ပြီးမှသူတို့ဓာတ်ပုံရိုက်ကြပေါ့เนาะဓာတ်ပုံတွေရိုက်တယ်အောင်ပွဲခံတယ်အဲ့ဒီအောင်ပွဲခံတဲ့ပုံကို
အန်ယူဂျီမီဒီယာတွေအားလုံးအဲ့တော့ BBC RFA အပါအဝင်ကျွန်တော်ခေတ်သစ်မြန်မာလို့စသဖြင့်မီဒီယာတွေအားလုံးကအန်ယူဂျီမီဒီယာတွေအားလုံးကတို့အဲ့ဒီဓာတ်ပုံကိုဟိုဝေစာနဲ့ဖော်ပြခဲ့တယ်အဲ့ဒီဖြစ်စဉ်ဖြစ်ပြီးတဲ့နောက်ပိုင်းမှာတပ်မတော်ကဒါဝဟင်ကင်းတောက်တွေလုပ်တယ်ဝဟင်ကင်းတောက်တွေလုပ်ပြီးတော့ကျွန်တော်တို့ဒီအကြမ်းဖက်သမားတွေနေတဲ့နေရာလှုပ်ရှားတဲ့နေရာတို့ရဲ့ဒီတထောင်လာတဲ့နေရာတွေကိုတပ်မတော်ကနေပြီးတော့ဝဟင်ကင်းတောက်အသုံးပြုပြီးတော့ကျွန်တော်တို့တို့ရဲ့စကန်တွေကိုအတည်ပြုတယ်အတည်ပြုပြီးတော့ကျွန်တော်နောက်ပိုင်းမှာလေးနဲ့ဘုံချက်လိုက်ပါတယ်လေးနဲ့ဘုံချက်တဲ့အခါမှာအားလုံးဒီ PDF ဘောပဲအားလုံး16ရောက်ကျွန်တော်တို့ထေသွားပါတယ်ဒါကဒီသတင်းကသူထေဆုံးတဲ့သတင်းကိုကျွန်တော်တို့ဒီကဲလေရင်နဲ့ပေါင်းချတဲ့ချိန်မှာ16ရောက်ထေသွားပါတယ်လို့တော်စုကပြောတယ်เนาะဒါကျွန်တော်တို့ထဲမှာသူတို့ထုတ်ပြန်တဲ့စာပြန်ပြီးပြောပြမှာเนาะစာကတော့ကျွန်တော်ဆရာမရှိတာပဲပြောပြမှာเนาะကျမတို့ဘက်ကထုတ်ပြန်တာမဟုတ်ပါဘူးဒီထေဆုံးတဲ့သတင်းကိုအော်တိုဘားလာ6ရက်နေ့ကကမ်ဘလက် PDF ဖွင့်ရတယ်တရားဝင်ထုတ်ပြန်ပါတယ်သူတို့အနေနဲ့လက်ရှိဒီတိုက်ပွဲအတွင်းမှာ16ရောက်ရဲဘော်16ရောက်ကြာဆုံးခဲ့ရတယ်သူတို့နိုင်ငံတော်အသက်ပေးရတယ်ဝယ်စသဖြင့်သူတို့ကဒီထုတ်ပြန်လာတွေ့ရပါတယ်အဲ့တော့ဒီ16ရောက်သေးတယ်ဆိုတော့ကျွန်တော်ကဲ16ရောက်သေးတယ်ဆိုတာကတရက်ထဲတိုက်ပွဲတနေရာထဲကြာတာမဟုတ်နော်တပ်မတော်ကထုတ်ပြန်တာမဟုတ်ပါဘူးဒီ CDF တနေရာပြင်ကျွန်တော်တို့ CF PDF ဖွင့်ကကျွန်တော်တို့ထုတ်ပြန်လာတာဖြစ်ပါတယ်အဲ့တော့ဒီသေးတာက16ရောက်သေးတယ်ဆိုရင်ကျွန်တော်တို့ထိခိုက်တဲ့အရာရတာကဒါညာနဲ့ချီလဲရှိနိုင်တယ်ဆယ်နဲ့ချီလဲရှိနိုင်တယ်တိုက်ပွဲတစ်ပွဲမှာတေဆုံးတဲ့သူအချိုးနဲ့အဲ့ဒီဟာကိုသူတို့ကဘလို့ဝါရဖြန့်လဲဆိုလို့ရှိရင်တခါတဲ့နော်ဗောနော်တပွဲတနေရာတဲ့နဲ့16ရောက်သေးတယ်လို့ပဲဝါရဖြန့်နေတာနော်ကျွန်တော်တို့စက်ကောင်စီကနန်သွားပြီလို့ပြောချင်တာဗောအဲ့ဒါအမှန်ဆိုရင်တော့အဲ့လိုမျိုးမဟုတ်ပါဘူးနော်အဲ့ဒီကမ်ပလက် CDF ကိုထုတ်ပြန်တဲ့အချိန်မှာကတနှစ်အတွင်းတော်လိုင်းရဲ့တနှစ်တော်လိုင်းရဲ့2021ကနေ2023အထိတော်လိုင်းရဲ့အတွင်းမှာနိုင်ငံတော်အတွက်ပေးဆက်ရတဲ့ဒူရေးကောင်းတွေလို့ထုတ်ပြန်ထားတာနော်တက်ပွေးတနေရာအတွင်း26ရောက်တည်ဆုံးပါတယ်လို့ဘယ်တော့မှမထုတ်ပြန်ဘူးကျွန်တော်အဲ့ဒီစာကိုလည်းကျွန်တော်ကိုယ်တိုင်ဖတ်ကြည့်တယ်နော်အဲ့ဒီဟာကအဲ့ဒီစစ်ကောင်စီဝါရဖြန့်နေကအဲ့လိုပဲဝါရဖြန့်နေတာနော်ထိခိုက်တံရရရှိတဲ့သူရဲ့အချိုးကကျွန်တော်တို့ဒီတည်တဲ့လူကနည်းပြီးတော့ထိခိုက်တံရရရှိတဲ့အချိုးကများပါတယ်ဒါကကျွန်တော်တို့ဘယ်စစ်ပွဲမှာပဲဖြစ်ဖြစ်ကပတ်တိုက်ပွဲမှာပဲကပတ်စစ်ပွဲတွေပဲဖြစ်ဖြစ်ဒါပြည်တွင်းတိုက်စစ်ပွဲတွေပဲဖြစ်ဖြစ်စစ်ပွဲတွေအားလုံးမှာဒီတိုင်းပဲတည်တဲ့လူစင်ကနည်းတယ်တံရရတဲ့လူကများတယ်အဲတော့ကျွန်တော်ဒီမှာ CDF ကထုတ်ပြန်တယ်လို့တနည်းအားဖြင့်ကျွန်တော်တို့ကမ်ဘလက် PDF ဘက်ကထုတ်ပြန်တယ်လို့ပဲသူတို့ထုတ်ပြန်တယ်လို့16ရောက်တည်တယ်ဆိုရင်ဒါကျွန်တော်တို့တရားရတဲ့လူကညာနဲ့ချီလဲရှိနိုင်တယ်ဆယ်နဲ့ချီလဲရှိနိုင်ပါတယ်ဒီတေဆုံးတဲ့စင်းကိုတော့လက်ရှိအနေထားဒီဘယ်မီဒီယာကမှမဖော်ပြဘူးမီဒီယာတစ်ခုတစ်ခုပဲ NUG ရဲ့ NUG ကိုအားပေးတဲ့မီဒီယာတစ်ခုတစ်ခုပဲဖော်ပြတာတွေ့ရတယ်ကဲကမ်ပလက် CDF ကထုတ်ပြန်တာပဲလေနော်ငါသူတို့အဖွဲ့ရဲ့ဆောင်းရှောင်းမှုတွေကိုလည်းထုတ်ပြန်တာပဲဘယ်ကလည်းထုတ်ပြန်ချင်သေးတယ်လေဒါကကျွန်တော်တို့ငါတို့နိုင်နေပါပြီဆိုတာကြီးကိုသူတို့လူတွေကိုငါတို့နိုင်နေပါပြီကွာဒီတိုင်းပဲអော်ကြပါနေတိုင်းငါတို့နိုင်ပြီပဲអော်ကြပါအဲ့တော့မြေပြင်မှာဘသူတွေဘာဖြစ်နေလဲဆိုတာသိပါတယ်တိုက်ပွဲတစ်ပွဲဖြစ်ဖို့တိုက်ပွဲတစ်ပွဲပေါ့လေအဓိကကျွန်တော်တို့ဒီစစ်ပွဲတစ်ပွဲကအဓိကအဆုံးဖြတ်ကတော့ကဒီထောက်ဖို့လမ်းကြောင်းကောင်းဖို့ပေါ့လေဘန္ဒာကြီးကောင်းအောင်ပဲထောက်ဖို့စစ်တွေကောင်းအောင်ပဲတော့တပ်မတော်ကကျွန်တော်လိုအပ်တဲ့ဒီလက်နက်ခဲယမ်းတွေကိုတောက်လျှောက်ကျွန်တော်ပံ့ပိုးနိုင်တယ်အလူခံရမလို့ပြီးရင်ကျွန်တော်ပေးအလူခံဆရာလုံးပါလေနော်တက်မတော်ကပါလို့လဲလို့လို့လဲဆိုတော့ပြည်သူတွေစီကနဲ့တမြတ်တက်ပြီးမှအခုတော့ပြည်သူတွေကပြန်တက်နေတာဟုတ်နော်သူအမိန်ပေးကုတ်ကဲမှုအားလုံးကောင်းတယ်လက်ဘက်စစ်စစ်မှုဂျန်နေဘာမှမပြတ်ဘူးဂျန်နေဒီဟလာဒီအနောက်မီဒီယာတွေပြောသူပါဗျညမတက်မတော်ရဲ့ညမတက်မတော်ရဲ့လက်ဘက်နေဂျန်နေရတော့ဘာမှမပြတ်ဘူးဒီတိုင်းပဲလက်ဘက်နေတာဒီတိုင်းကိုလက်ဘက်နေတာအဲ့တော့လက်ရှိဒီစစ်ပွဲတစ်ပွဲတိုက်ဖို့တော့ဗျာတိုက်ပွဲတစ်ပွဲတိုက်ဖို့တော့ခင်ဗျအလူခံပြီးစစ်တပ်ရဘယ်နိုင်ငံမှမရှိဘူးပဲနိုင်ငံမှမရှိဘူးဟိုလက်ရှိယူကရိန်းကတော့ရှိတာပါဗျာအခုဒီပြည်ခဲ့ရက်ကဆိုရင်လည်းပဲဒါယူကရိန်းရုရှားဘက်ကပြောတာပါဗျာဒီယူကရိန်းစစ်ပွဲကိုအမေရိကန်အပေါင်းအနောက်အုပ်စုတွေကခင်ဗျထောက်ပံ့မှုသာရလိုက်ပါတယ်တပတ်အတွင်းမှာယူကရိန်းလုံးဝသူ့ရဲ့စီရေးအရှင်လုံးဝရော့ကျသွားတယ်ဘာမှလုပ်လို့မရဘူးဗျာလုပ်ချက်မရှိတော့ဘူးဗျအဲ့လိုတရားဝင်ပြောပါတယ်အဲ့တော့ဒီမြန်မာနိုင်ငံမှာလည်းအတိုင်းပဲကဲသူတို့အပါရုရှားကတော့ရန်ကိုအားပေးနေတယ်လို့ပေါ့နော်ကျွန်တော်ခုမှသေချာကြည့်ရတယ်နော်ဒီမှာသူစပင်နဲ့ကျွန်တော်စပင်ကလည်းနဲစင်နေတယ်အာကျွန်တော်သွားပြီလက်ရှိဒီကျွန်တော်တို့ဒီ NGO လည်းရတဲ့ငွေတွေကိုသူတို့ရဲ့အသားစိတ်မယားစိတ်သူတို့ရဲ့နေထိုင်မှုနဲ့ပဲသူကသုံးဆွဲနေတာ
အခုပြည်ပမှာရှိရဲ့ဒီပြည်သူတွေကလည်းဟာငါတို့လိန်နေတာပါကွာဒီကောင်ကြီးတွေဒီကောင်ကြီးတွေငါတို့လိန်ပြန်နေနဲ့ချီနေပါ යි ကွာဒီကောင်ကြီးအလကားပါဒီကောင်ကြီးအပြောနဲ့လုံးလုံးနဲ့ကြီးတာမဟုတ်ပါဘူးဒီကောင်ကြီးလူလိန်ပါဆိုပြီးတော့ဒီ NUG အုပ်စုတစိကတ်နေပြီငါတို့ကဒီ PDF တွေဟာဒီကောင်ကြီးတွေလည်းဒီတိုင်းပဲဒီကောင်ကြီးတွေကဟာလာကိုဒေတာကိုရွာကိုမီရှိုးတဲ့ကောင်တွေကိုဒေတာမှာအတူတူတမြေထဲမှာနေတေထဲတောက်တဲ့အတူတူကိုမီလိုက်မျိုးဆိုနေတတ်တယ်ဟာငါတို့သူတို့ကိုစာတင်ခဲ့တဲ့သူတွေကိုဆရာဆရာမတွေကိုတတ်တယ်ဟာငါတို့သူတို့ကိုဟာလာငါတို့သူတို့ကိုတိမ်ဝင်ပေးခဲ့တဲ့ဆရာတော်တန်ခါတို့တတ်တယ်ဟာဒီကောင်ကြီးတွေအကြမ်းဖက်တွေဒီကောင်ကြီးလူငနွားတွေကဲအဲ့လိုဝါရဖြစ်နေတာနော်မဟုတ်တာကိုဟော့အွန်ကောင်ကိုပြောနေတာနော်ဟာသူတို့စကားပြောဆွမ်းရည်ကတော့လေအလေးတော့လေးစားဆရာပဲနော်ဒီကောင်ကြီးတွေကခွေးစိုးတွေအော်ဒီ PDF ဆိုတာကိုပြည်သူကဟာဒီကောင်ကြီးကခွေးစိုးတွေဒီကောင်ကြီးကခွေးတိရစ္ဆာန်တွေဒီကောင်ကြီးကကျွန်တော်အရန်ရန်ကောင်နေဆိုတဲ့သဘောထားကိုဒီ PDF တွေအဲ့အတူရှင်တွဲနေထိုင်နေနေထိုင်နေရတဲ့ပြည်သူတွေလည်းသိတယ်ပြည်ပမှာရှိတဲ့ပြည်သူတွေလည်းအဲ့ဒီယုံကြည်မှုတွေရောက်လေပြီအဲ့တော့ကျွန်တော်တို့ဒီအခြေအနေကဒါတဖြည်းဖြည်းတော့ကျွန်တော်တို့ပြီးရမယ်အနေထားပါပဲပြီးဆုံးသွားမယ်အနေထားပါပဲကျွန်တော်ဒီကြားထဲမှာတော့ဒီပြည်သူတွေပေါ့ဗျာအပြစ်မဲ့ပြည်သူတွေပေးဆက်နေရတော့ကျွန်တော်လည်းမကြည့်ချင်ဘူးတနာတယ်အဲ့တော့ဒီတက်မတော်ထောက်ခံတဲ့သူတွေနိုင်ငံတော်ချစ်တဲ့သူတွေရဲ့မိသားစုတွေအတိုင်းဝိုင်းတွေအဖေမဲ့အမေမဲ့အတိုင်းဝိုင်းမဲ့ဖြစ်နေတာကတော့ကျွန်တော်အော်နှလုံးနာစရာစိတ်မကောင်းစရာဖြစ်ပါတယ်ဒီအချိန်ကိုလည်းကျွန်တော်ပြက်ပြက်သားသားတုတ်ပြန်ပေးဖို့လိုပါတယ်။ကဲ၊ဒီကတော့စက်ကောင်စီဝါရဖြန့်တွေကပြည်သူတွေကိုဘယ်လိုဝါရဖြန့်လဲဆိုတော့ကျွန်တော်မင်းစေချင်လို့ဒီဗီဒီယိုရှင်လေးကိုလုပ်ပေးတာဖြစ်ပါတယ်နော်။အာအဲ့ဒီခုနစစပန်းကကျွန်တော်ဖတ်ပြတဲ့အာစက်ကောင်စီဘက်ကနေပြောလာတဲ့အာဘယ်လိုလဲကျွန်တော်တို့အဖွင့်မဟုတ်ဘူး။စုံစမ်းနေစေလို့အာပြောတဲ့စကားကိုကျွန်တော်အဲ့ဒါကိုသိစေချင်တာเนาะအဲစက်ကောင်စီဝါရဖြန့်နေကဘလို့ဝါရဖြန့်လဲဆိုတာကိုပဲသိစေချင်တာဖြစ်ပါတယ်เนาะကျွန်တော်ဒီဗီဒီယိုလေးကိုကြည့်ရှုအားပေးလို့အားလုံးကိုကြည့်ရတင်ပါတယ်